စာဖတ်တဲ့မိန်ကလေးစာဖတ်ခြင်းကလူဘဝကိုအသိဉာဏ်ကျွယ်စေတဲ့အနုပညာတစ်မျိုးပါစာအုပ်မရှိတဲ့ဘဝကအဆန်ချောင်းနဲ့ဝါးပင်လိုပါပဲစာဖတ်ခြင်းကခန္ဓာကိုယ်ဘဝကပြောညံတာတွေကြမ်းတမ်းတာတွေကိုပျော်နေစေတယ်ယောက်ျားလေးတယောက်ကပြောတယ်အိမ်အောင်ပြုတ်ပြီးတဲ့အမျိုးသမီးတယောက်ကစာဖတ်မှာပဲမကြမ်းတမ်းမှာဒုံမဝေးမှာမသိငယ်တတ်မှာတဲ့ဟုတ်ပါတယ်စာပေနဲ့ဝေးရင်လူဟာတဖြည်းဖြည်းကြမ်းတမ်းရိုင်းဆိုင်လာတတ်ပါတယ်မင်းမပြူငယ်လေးတိုင်းလိုလိုစိတ်ကူးရင်ဆန်ဆန်နေတတ်ကြတယ်ဘဝရဲ့အချုံနှောင်တွေအခက်ခဲတွေဒါတွေကိုသူတို့တကယ်မခံစားရသေးဘူးသူတို့ကြုံနေရတဲ့အခက်ခဲတချို့ဆိုတာကစာဖွဲလို့မရသေးပါဘူးသူတို့ရဲ့စိတ်ကူးအိမ်မက်တွေကလည်းနှွေဦးရွက်ကြွေတွေလိုပူဆွေးတဲ့အိမ်မက်ကလေးတွေအဲ့လိုတွေဖြစ်နေတတ်တာပေါ့အိမ်အောင်ပြုတ်ပြီးတဲ့မိန်းကလေးတွေမှာတော့စိတ်ကူးရင်ဆန်းမှုတွေစိတ်ကူးရင်အိမ်မက်တွေယောနေသွားတယ်မိသားစုရဲ့ဝေယဝစ္စာအတွက်သူတို့ရဲ့အချိန်တော်တော်များများကိုစရေလိုက်ကြရတယ်မိန်းကလေးတချို့ကအလုပ်တွေလုပ်ရင်းကနေပဲကိုယ့်ကိုယ်ကိုမေးလျော့လာကြတော့တယ်ကိုယ့်ရဲ့စိတ်ဓာတ်တွေကိုယ့်ရဲ့စိတ်ဝိညာဉ်တွေကိုဂရုစိုက်ထိန်းသိမ်းဖို့ပို့ပြီးတော့တောင်းမှမေးလျော့သွားတတ်ကြပါတယ်စာအုပ်ကိုချစ်တဲ့မိန်းကလေးတွေကသူတို့ဟာအားလက်ချိန်တွေမှာသူတို့ကိုသူတို့ပဲ့ပြင်ကြတယ်ပြုစုပြောင်းကြတယ်စာအုပ်ကိုချစ်တယ်လို့တခြင်းတွေကိုလည်းသူတို့ချစ်တတ်ကြတယ်အားလက်ချိန်မှာတန်ဆင်တွေနဲ့သူတို့ရဲ့စိတ်နှလုံးတွေကိုတာယာစေတယ်ပျော်ရွှင်စေတယ်ရာသူတစ်တခုမှာရှင်တန်နေတဲ့ငါတို့ကစာအုပ်တွေကိုချစ်တယ်စာအုပ်တွေကိုချစ်တယ်ဖတ်တယ်စုဆောင်တယ်စာအုပ်တွေနဲ့ဖလဲတကင်းနေထိုင်ပေါင်းတဲ့အချိန်ကဘဝကိုတက်ဝင်ခံစားရအပျော်ဆုံးအချိန်တွေပါစာဖတ်တဲ့သူကကောင်းငင်ဘဝကြေကလေးတွေဖြစ်တယ်လာရောက်ကြောင်းလင်းလက်တဲ့ကောင်းငင်ကိုပို့ပြီးတော့တောက်ပါစေတယ်တန်မာကြန့်ခိုင်တဲ့စိတ်တက်မိမိကိုယ်ကိုယုံကြည်တဲ့ခေတ်လူငယ်တူဖြစ်ခြင်းရင်စာဖတ်ခြင်းကအကောင်းဆုံးရွေးချယ်ရလမ်းပါစာအုပ်ကလူတွေကိုရိုင်းစိုင်းကြံတန်းခြင်းနဲ့ဝေးကွာစေပါတယ်တဲ့ငယ်အားငယ်ခြင်းတွေကိုဖယ်ရှားပေးတယ်။မိန်းကလေးတယောက်ကိုချစ်ခင်နှစ်လိုပဲဖြစ်အောင်ဆွဲမစီတယ်။စာဖတ်တဲ့သူကစာပေရနှန်းနဲ့ကိုကုတ်ကူအကောင်ဆုံးဖြစ်အောင်လုပ်တယ်။သူဟာတိမ်တဖွင့်လိုဖြူစင်နိုင်တယ်။ရင်းနှီးချမ်းတစ်ခွက်လိုလည်းမွေးပြန်နိုင်တယ်။ကံရည်ပြင်းလိုလည်းအေးဆေးတည်ငြိမ်နိုင်တယ်။ညနေစည်းစာလိုလည်းအယောင်အသွေးစုံနိုင်တယ်။စာဖတ်တဲ့သူကအမားအမန်ကိုခွဲခြားသိနိုင်တယ်။ဖြာရောင်သွေးဆောင်နာတွေကိုလည်းလစ်လျူရှူနိုင်တယ်။စာဖတ်တယ်။စာအုပ်ထဲကလက်ဆက်ရိုးရှင်းတဲ့စကားလုံးတွေဟာတင့်ရဲ့ဖုံအလင်းလင်းတက်နေတဲ့စိတ်ထက်ညှိုးငယ်တဲ့စိတ်အားငယ်တဲ့စိတ်ကြမ်းတမ်းခက်ထန်မှုတွေကိုစီးကျောပြင်နိုင်တယ်။ငယ်ရွယ်နှုတ်ပြခြင်းဆိုတာတူတောင်းပါတယ်။ရုပ်ရည်ကလည်းအိုလွယ်တယ်။စာပေရနှန်းကပဲတင့်အပားမှာအမြင်မွေးပြတ်နိုင်မှာပါ။ဘန်ဂျမင်ဖရန်ကလင်ကပြောခဲ့တယ်။စာဖတ်ခြင်းကလူတစ်ယောက်ကိုအောင်မြင်ဖြစ်ထွန်းစေတယ်တဲ့။ Iris Ayes ရာ Richard Steer လည်းပြောခဲ့တယ်။ခန္ဓာကိုယ်အတွက်အားကစားလုပ်ဖို့လိုအပ်တယ်လို့ပဲ။စိတ်ဝိညာဉ်အတွက်စာဖတ်ဖို့လိုတယ်တဲ့။စာဖတ်ခြင်းကိုကြိုက်နေတတ်တဲ့လူတွေကဘယ်တော့မှအထီးကျန်တယ်လို့မခံစားရဘူး။စာဖတ်ခြင်းဆိုတာကိုယ့်အတွက်အကောင်းဆုံးရင်းနှီးမြှုပ်နှံမှုပါ။စာဖတ်တာကထမင်းစားတာနဲ့တူတယ်အစာတက်ရင်ခွန်အားတိုးပွားပြီးတော့ကျန်းမာရတယ်အစာမတက်ရင်တော့အနာရောဂါရတတ်တယ်စာအုပ်တုတ်တိုင်းကလေကားတလေတခုပါကျွန်တော်လေကားတစ်ထစ်တက်တိုင်းတလေးဆန်ကနေလူသားအဖြစ်အစင်တက်သွားပြီးတော့ပိုကောင်းမွန်တဲ့ဘဝတွေးခေါ်မှုတွေနဲ့နှီးကပ်လာခဲ့တယ်စာအုပ်တွေကိုလည်းပုံနဲ့တက်မြနိုးခဲ့ပါတယ်တကယ်လို့သင်္ခန္ဓာကိုယ်ထဲမှာစာရေးစာတရားအိပ်စက်နေခဲ့ရင်စာဖတ်ခြင်းဖြင့်သင်ကိုယ်သင်လုံလို့နိုင်ပါတယ်တချို့ကမေးတယ်ကျွန်တော်တသက်မှာစာရည်အများကြီးဖတ်ခဲ့တယ်ဒါပေမဲ့နောက်ပိုင်းမှာဖတ်ခဲ့တဲ့စာတော်တော်များများကိုကျွန်တော်မေ့သွားတယ်ဒါဆိုရင်စာဖတ်ခြင်းရဲ့အတိတ်ပဲစာဖတ်ခြင်းရဲ့အတုံးဝင်ပုံကဘာလဲတဲ့ကျွန်တော်အကြိုက်ဆုံးအဖြေကတော့
ကျွန်တော်တို့တက်တက်မှာအစားအစာတွေအများကြီးစားခဲ့တယ်။ဒီစားပြီးတဲ့အစားအစာတွေတဲကနေပြင်ရတဲ့အရာတွေတော့မဟုတ်ပါဘူး။ဒါပေမဲ့အဲ့ဒီအစားအစာတွေကကျွန်တော်တို့ရဲ့အသွေးအသားအဖြစ်ကြောင်းလဲသွားတာကတော့အမှန်ပါပဲ။စားဖက်ချင်းကလည်းဒီနည်းတကောင်းပါပဲ။ကျွန်တော်တို့ရဲ့အသွေးအခေါ်အမြင်တွေကိုကြောင်းလဲသွားစေပါတယ်။အမေရိကန်တက်တနိကပညာရှင်စာရေးဆရာ BS ခင်နာကပြောခဲ့ဘူးလေ။ငါတို့တင်ယူခဲ့ပူတာတွေကိုငါတို့မီးလျော့ကုန်တဲ့အခါနောက်ဆုံးကြံခဲ့မဲ့အရာတွေဟာဉာဏ်ပညာရဲ့အစီအနှစ်ပဲဖြစ်တယ်တဲ့။ကပြားစားတဲ့ဦးကလည်းပြောခဲ့တယ်။တက်ချန်းဆိုတဲ့စာတွေကိုငါစိတ်နဲ့တားကြရဖတ်လာခဲ့တာ။အဲ့ဒီစာတွေဟာလူငယ်တွေရဲ့အတွေးခေါ်ကိုတတ်တဲ့စာပေအတွေးတွေပိတ်ဆိုတဲ့အစိတ်တောက်စာပေတွေပဲတဲ့။တကယ်တော့ကပြားဆရာဆိုသူကစာတွေကိုဖတ်တဲ့အခါစာတွေကစာရဲ့အတွေ့အကြုံတွေခွန်အားဖြစ်စေမဲ့အရာတွေကိုမယူဘဲနဲ့အလွတ်ကျမှတ်လိုက်ပုံရပါတယ်။စာတွေကနေအတူယူတင်တာကိုယူပြီးတော့ကိုယ့်အတွေ့အမြင်အဖြစ်မပြောင်းလဲနိုင်တဲ့အခါတကြံကျက်စွပြုတ်ဆိုတဲ့အရာတွေဟာသူ့အတွက်တော့အစိတ်စာပေတွေဖြစ်သွားခဲ့ပုံရတယ်။ပြည်တွင်းနဲ့ဝင်ရောက်လာတဲ့နှစ်အသိမကြာသေးတဲ့တကြံလို့စိတ်ခွန်အားဖြစ်စေမဲ့စာပေတွေကိုပြည်တွင်းနေတဲ့လူတချို့ကအစိတ်စာပေလို့ပြောနေကြချိန်မှာဂျူဒီလို့ခေါ်တဲ့အမျိုးသမီးတူကသူချွတ်ချုံကြနေချိန်မှာခြေနဲ့ချောင်းမဲ့ခွေးတစ်ကောင်ကိုတွေ့ရှိခဲ့ပြီးတော့အဲ့ခွေးကလေးကိုယုံကြည်မှုလို့နာမည်ပေးခဲ့တယ်။အဲ့ဒီအကြောင်းကိုပုံမလေးတစ်ပုဒ်ရေးခဲ့ရာကနေခွေးကလေးနာမည်ဖြစ်တဲ့ယုံကြည်မှုကအမေရိကန်ကြီးတဲ့ရဲ့အကျိုးဆောင်တက်ချက်ကြီးဆိုတဲ့ဂုဏ်နာမည်ကိုချီးမြှင့်ခံရပြီးတော့ခွေးတန်ဆွမ်းလို့တင်စားခံခဲ့ရတယ်။ဒါကကနဝင်ဆန်နဲ့ကျက်စွပြုတ်ပုံမြင်တစ်ပုဒ်ပါပဲ။အမေရိကန်လူမျိုးတွေအတွက်ဒီလိုကျက်စွပြုတ်တွေကတောက်မကြီးတဲ့အဟာရချက်ပေါင်းကြီးဖြစ်တယ်။ခွေးကလေးယုံကြည်မှုရဲ့ပုံမြင်ကလူသားပေါင်းဘလောက်ရဲ့စိတ်နှလုံးကိုနူးညံ့စေခဲ့တယ်လဲ။ခွန်အားဖြစ်စေခဲ့တယ်လဲ။ဒါဟာအင်တာနက်ပေါ်မှာရှာကြည့်ကြည့်ပါ။ Faith လို့ခေါ်တဲ့ချက်ပေါင်းကြီးကြောင့်မို့လို့ကျမ်းမာလာတဲ့သူတွေစိတ်တက်တံမာလာတဲ့သူတွေအများကြီးရှိခဲ့ပါတယ်တကယ်လို့ပါဇက်အရသာခံဖို့ပဲတောက်တုံးမယ်အာရအဖြစ်မယူဘူးဆိုရင်တော့ဘာစွပြုတ်ကိုပဲတောက်တော့စိတ်နေစိတ်ထားစိတ်နေတဘောတာစိတ်ချမ်းမာရေးအတွေးအမြင်ဒါတွေကအရာထင်မှမဟုတ်ပါဘူးစာများများဖတ်ရင်မျက်နှာသွင်းမြင်ကအလိုလိုပြောင်းလဲသွားတယ်အချိန်တော်တော်များများမှာသင်ဖတ်ခဲ့တဲ့စာအုပ်တွေကဖတ်ပြီးတော့မိကုန်တယ်ဒါပေမဲ့မဉဏ်နဲ့မှဆွဲမနေဘူးလို့သင်ထင်ကောင်းထင်နေမယ်။တကယ်တော့အဲ့ဒီစာတွေကသင်ရဲ့ဇယိုက်လက္ခဏာတွေထဲမှာသင်ရဲ့အပြောဆိုထဲမှာသင်ရဲ့စိတ်နှလုံးထဲမှာကိန်းအောင်းနေပါတယ်။ထို့အတူပဲသင်ဘဝသင်ရဲ့စာတွေထဲမှာသင်အတွေ့တွေလည်းတွေ့မြင်နိုင်ပါလိမ့်မယ်။စီမံခန့်ခွဲစာအုပ်တွေဖတ်တိုင်းသင်ကိုထူးချွန်ထက်မြတ်တဲ့မန်နေဂျာတဦးတော့ဖြစ်စီမှာမဟုတ်ဘူး။ဒါပေမဲ့အရေးပါတဲ့စိတ်ကူးအတွေးခေါ်တွေကိုတော့တွေးတော့တတ်အောင်မြင့်တင်နိုင်ပါလိမ့်မယ်။နိုင်ငံတစ်နိုင်ငံမှာဘယ်သူတွေစာဖတ်တယ်။ဘာသာတွေကိုဖတ်တယ်ဆိုတာကဒီနိုင်ငံရဲ့အနာဂတ်ကိုအဆုံးအဖြတ်ပေးပါလိမ့်မယ်။တကယ်လို့တင်းဖခင်ကမိမအယူမှားခဲ့ရင်တင်းရဲ့ငယ်ဘဝကနာကျင်မွန်းချက်မှုတွေနဲ့ပြည့်နေခဲ့မယ်။တကယ်လို့တင်းသာမိမအယူမှားခဲ့ရင်တင့်ရဲ့လူလက်ပိုင်းအရွယ်ကနာကျင်မွန်းချက်မှုတွေနဲ့ပြည့်နေလိမ့်မယ်တကယ်လို့တင့်သားသာမိမအယူမှားခဲ့ရင်တင့်ရဲ့နောက်ဆုံးလက်ကျန်ဘဝကအထီးကျန်နာကျင်မှုတွေနဲ့ပြည့်နေလိမ့်မယ်တရုတ်ပြည်ဟာသတင်းတင်ဆက်သူအစီအစဉ်တင်ဆက်သူရန်လန်ကဘီဂိတ်ကိုအင်တာဗျူးခဲ့တော့ကဘီဂိတ်တသက်မှာပြုလုပ်ခဲ့တဲ့အထူးကြောင့်အထက်မြေဆုံးဆုံးဖြတ်ချက်က Microsoft ကိုတီထောင်မှုချခဲ့တဲ့ဆုံးဖြတ်ချက်လားဒါမှမဟုတ်ကြီးကျယ်တဲ့လှူဒန်းမှုတွေအတွက်လားလို့မေးခဲ့တယ်အဲ့တော့ BK ကနှစ်ခုစလုံးမဟုတ်ပါဘူးတင့်တော်တဲ့လူနဲ့လက်ထပ်ခဲ့ခြင်းကသာသူ့ရဲ့အထက်မြတ်ဆုံးဆုံးဖြတ်ချက်လို့ဖြေခဲ့တယ်အမေရိကန်စီးပွားရေးလုပ်ငန်းရှင် Warren Buffett ကလည်းငွေတစ်ပြားတစ်ချက်ရင်းနှီးမြှုပ်နှံဖို့ထက်ဘယ်သူနဲ့လက်ထပ်မယ်ဆိုတာကိုဆုံးဖြတ်တဲ့ဆုံးဖြတ်ချက်ကသူ့ဘဝမှာအရေးကြီးဆုံးလို့ဖြေခဲ့တယ်ဘဝပေါ်ကိုရွေးချယ်တာက
လူတစ်ယောက်ကိုရွေးချယ်ရုံနဲ့မဟုတ်ဘူးဘဝရဲ့နေထိုင်မှုတစ်ခုကိုပါရွေးချယ်တာပါမိမတစ်ယောက်ဟာရှေ့တမျိုးဆက်ရဲ့ပျော်ရွှင်ချမ်းမြေ့ခြင်းကိုအဆုံးအဖြတ်ပေးသလိုဒီတမျိုးဆက်ရဲ့ပျော်ရွှင်ချမ်းမြေ့ခြင်းကိုလည်းအဆုံးအဖြတ်ပေးပါတယ်အဲ့ဒီအပြင်နောက်တမျိုးဆက်ရဲ့အနာဂတ်ကိုလည်းအဆုံးဖြတ်ပေးပါလိမ့်မယ်မိမကောင်တစ်ယောက်ကိုရွေးချယ်တာဟာမျိုးဆက်၃၀ကိုတာယာချမ်းမြေ့စေပါလိမ့်မယ်အသိဉာဏ်ရှိတဲ့ယောက်ျားတွေကကိုဘေးကမိန်းမကိုတတ္တတာတင်ယူမှုတွေနဲ့ပြည့်နေစေတဲ့အသိဉာဏ်ရှိတဲ့မိန်းမတွေကတော့ကြည်ပင်ရင်ကျက်ဖို့တင်ယူလေ့လာတဲ့သင်ခန်းစာကိုတတ္တတာသင်ခန်းစာအဖြစ်နဲ့လေ့လာမှတ်သားရမယ်။မိန်းမဆိုတာကမိသားစုစုရဲ့ဘဝနေထိုင်မှုကိုအကောင်အဆိုးဆုံးဖြတ်ပေးပါတယ်။မိန်းကလေးတယောက်ရဲ့ယဉ်ကျေးသိမ်မွေ့မှဘဝရဲ့လှပကောင်းမွန်ခြင်းတွေကိုကြည်သားနိုင်ပါပါမင်းလေးတယောက်ရဲ့အချင်းစီရိုက်ကစာအုပ်စာပေရဲ့အခိုးငွေတွေအားနေဖြစ်လာခဲ့တယ်။မင်းလေးတယောက်ရဲ့စိတ်ဝိညာဉ်ကတခြင်းတန်စင်တွေနားထောင်ပြီးဖြစ်လာခဲ့တယ်။မင်းလေးတယောက်ရဲ့အသိဉာဏ်ကတော့ပဝင်းချင်းကနေပြုစုပြိုးထောင်ပြီးဖြစ်လာခဲ့တယ်။မင်းလေးတယောက်ရဲ့အလှကတော့အချိန်ကိုရင်းနှီးမြုပ်နှံငွေကြေးနဲ့ပြုပြင်ထိန်းသိမ်းပြီးဖြစ်လာခဲ့တယ်။မင်းလေးတယောက်ရဲ့ကျန်းမာရေးကကိုကိုတိုင်းတန်ဖိုးထားပြီးမှဖြစ်လာခဲ့တယ်။မင်းကလေးတိုင်းမပြတ်တင်ယူလေးလာရင်နဲ့ကြည်ပြင်းရှင်တန်နေတဲ့အကြောင်းကတော့တင့်ယောက်ျားရဲ့အမြင့်ဆုံးမှတ်နဲ့တင်သားသမီးတွေရဲ့စာမတ်ကိုတင်ကပဲအဆုံးအဖြတ်ပေးရမှာမို့လို့ပါဟုတ်ကဲ့ကျွန်တော်ကုမြောက်ဝေခဲ့တဲ့အကြောင်းအရာလေးကတော့နိုင်နိုင်စနေရေးသားထားတယ်ကျွန်မဖတ်ဖို့ဆိုတဲ့စာအုပ်ထဲကနေထုတ်လုပ်တင်ဆက်ထားတာဖြစ်ပါတယ်မိတ်ဆွေတို့အတွက်အကျိုးတစ်စုံတရာအတွင်းမြင့်တချို့ရကြလိမ့်မယ်လို့လည်းညွှန်လင်းပါတယ်အားလုံးပဲပူ၍လာတော်မင်းဖြစ်များကိုပိုင်ဆိုင်ကြပါစေ။